မင်္ဂလာပါဟော့ဂီယာပရိသတ်များခင်ဗျာဟော့ဂီယာရဲ့ဟူးစကာကန်နာကနေအားလုံးကိုကြိုဆိုလိုက်ပါတယ်ကျွန်တော်ဒီတစ်ပတ်တင်ပြပေးမယ်ဟူးစကာကန်နာမှာရွေးချယ်ထားတဲ့ကားကတော့ Nissan Felicity အဖြူအောင်လေးဖြစ်ပါတယ်ဒီကားကတော့ပုံမှန်ပြည်ရင်းမှာလူငယ်တော်တော်များကြိုက်ကြတဲ့ Felicity အမျိုးအစားတွေကကားတစ်စီးဖြစ်ပေမဲ့သူ့ရဲ့အယောင်သွေးရောသူ့ရဲ့ဒီအတွင်းပြင် grade တွေရောကတော့တော်တော်လေးမျက်နှာကိုတွေ့ရပါတယ်ဒီ Felicity ကြိုက်တဲ့လူငယ်တွေရဲ့မှာကျွန်တော်ဒီတစ်ပတ်ဟူးစကာကန်နာမှာတင်ပြဖို့ရွေးချယ်ထားတဲ့သူကတော့ဟုတ်ကျွန်တော်နာမည်ကတော့မော်စင်ချမ်းပါကျွန်တော်ငငယ်တည်းကဒီ sport car တွေကိုစိတ်ဝင်စားခဲ့တာပါကျွန်တော်အဖေကားဆက်စားခြင်းဝယ်ပြီးတော့ Hyundai V လေးစဝယ်ပြီးရယ်ဝယ်ပြီးအဲ့ကားလေးကိုတစ်နှစ်လောက်စီးပြီးတော့ကျွန်တော် Evo 7လဲတယ် Evo 7စီးပြီးတော့ကျွန်တော်ဟိုဟာ Sassia ကိုကျွန်တော် VIP style stand လေးလုပ်ပြီးတော့ကျွန်တော် IE Sassia လေးတစ်စီးစီးတယ် Sassia စီးပြီးတော့ကျွန်တော် G35 လေးကိုလည်းကျွန်တော်စီးတယ်အဲစီးပြီးတော့မှကျွန်တော်နောက်ဆုံးဒီ Felicity လေးကိုကျွန်တော်စီးပြတ်တာပါအဲကျွန်တော် Felicity လေးနဲ့ပတ်သက်ပြီးတော့ထပ်လုပ်ချင်တဲ့အပိုင်းလေးကတော့ကျွန်တော် Air Suspension တက်ချင်တယ်engine performance တွေက air intake domain 4တို့ဒီလိုမျိုးဟာတွေကိုကျွန်တော်နားလည်တက်ကြွနဲ့အကိုရီစီမှာမေးမြန်းပြီးတော့ဒါလေးတော့ထပ်လုပ်သွားခြင်းပါတယ်ပြီးတော့ကျွန်တော်ဒီ Felicity လေးကိုကျွန်တော်စီးပြစ်တာအခုမှဆိုရင်ပဲကျွန်တော်စပြီးတော့စီးခြင်းပြီးတော့ကြိုက်လာတာကျွန်တော် Fast and Furious 3 Tokyo Drift ထဲမှာတာကာရှိစီးကြတဲ့ကျွန်တော်အဲဒီရုပ်ရှင်ကြည့်ပြီးကြတဲ့ကျွန်တော် Felicity ရဲ့ body အချိုးအစားပုံစံလေးကိုကြည့်ပြီးတော့ကျွန်တော် 2 doors ပြန်ကားချင်းအတူတူဆိုရင်တော့ကျွန်တော် Felicity ကိုပိုကြိုက်ပါတယ်အဲ့ကလေးကပိုစီးခြင်းခဲ့တာပေါ့အားအခုမှပဲကျွန်တော်စီးပြစ်တာပါပေါ့ဟုတ မင်္ဂလာပါဗျာမင်္ဂလာပါခုနကလည်းကိုညီကား performance လေးတွေခုနတွေ့လိုက်ရတယ်ဗောနော်ဆိုတော့ဒီကားလေးနဲ့ပတ်သက်ပြီးတော့အခုဒီနည်းနည်းရှင်းပြပြီးပေါ့ဒီကားရဲ့ model ကဘယ်လောက်လဲ engine power ဘယ်လောက်ရှိလဲဟောဒါလေးပါဗျာဟုတ်ဟိုဒီကားရဲ့ model ကတော့1002ပါအဲ engine power ကတော့ 3.5 ပါโอเคအခုတွေ့ရဒီနောက်ကမီးလုံးတွေတချို့ပုံမှန် fail ဒီကားနဲ့မတူအဲ့ဒါဘာမှန်းกว่าချားနာလဲဒီကားအဲဒီကောင်ကတော့ဟို modify မီးခွက်ပေါ့ကျွန်တော်ကားကတော့ရှေ့ရောနောက်ရော modify မီးခွက်လဲထားတယ်ပေါ့ဟုတ်โอเคตัวပြီးတော့ဒီ engine power အခြေအနေတော့တာဘိုရှိမရှိအဲ့ဒါလေးလည်းနည်းနည်းကိုရှင်းပြပေးအမ်ဒီကားတော့နန်တာဘိုပဲကိုနန်တာဘို 3.5 ပေါ့ဟုတ်ဆိုတော့ပြိုင်ပွဲတွေလည်းဝင်မှုတွေလည်းကြားဘူးတယ်လေဆိုတော့အဲ့ဒီကားနဲ့ပတ်သက်ပြီးကိုပြိုင်ပွဲမှာတကယ်မောင်းခဲ့ရတဲ့ feeling လေးပါလေနည်းနည်းအဲ့ဒါလေးရှိနေတယ်ပြောပြရပြောဘယ်လိုနေလဲဟုတ်ဟွာပေါ့ဒီကားတော့ရိုးရိုးနန်တာဘိုပြီးရင်လည်း auto gear ဖြစ်တဲ့အတွက်ကြောင့်ဟွာပေါ့ကျွန်တော် drift တွေပါရင်ညာတွေကတော့အရင်ကြီးတော့အဆင်မပြေဘူးကျွန်တော်ပြီးခဲ့တဲ့ပွဲတော့ကတော့ time attack တော့ဝင်မောင်းတယ်ကျွန်တော်အဲ့တော့ကတော့ဟိုပါပင်စမအနေရတော့ရတယ်အဓိကကတော့ကျွန်တော်ကတော့ handling ဟိုပဲအဓိကဟိုစိတ်တိုင်းကြအောင်ပြင်ဆင်သွားပါတယ်အဲ့ပွဲအတွက်ကတော့โอเคနောက်ပြီးတော့ဒီကားရဲ့ထူးခြားချက်ပေါ့နော်ဘယ်ဘလိုဟာမျိုးတွေဒီထူးပြူထားလဲအပြင်ပါ exterior ဘိုင်းပေါ့နော်အဲ့ဒါလေးအကိုနည်းနည်းလေးရှင်းပြထူးပြူထားတဲ့အပိုင်းလေးရှိရင်ပေါ့လေအဲကျွန်တော် exterior ဘိုင်းကတော့ကျွန်တော် body kit ကိုပဲအဓိကဟိုလှုပ်ထားတယ် Felicity တွေထဲမှာပါနည်းနည်းလေးအမြင်သိပ်ပြီးတော့မယိုးသေးတဲ့ဟာမျိုးပေါ့နော်အရှိဘမ်ပါတော့ e-spray ဘမ်ပါပေါ့အနောက်ကကြတော့ char speed body kit ကဟာကို rider မှာလုပ်ထားပါတယ် base size scale ကတော့ဟို amuse ပါအဲ့ဒါရေးပြီးရင်တော့အဲ့မီးခွက်တွေကိုတော့အရှိရောနောက်ကိုရောကျွန်တော် modify မီးခွက်လဲရတယ်ပြီးရင် rims တွေကတော့ကျွန်တော် walk wheel မြန်မာကိုထပ် 290 ကနေပြီးတော့ကျွန်တော်ဂျပန်ကနေ order လုပ်ပြီးတော့ဝယ်ယူထားပါတယ်နောက်ကားရဲထဲမှာပေါ့နော်ဒီထူးခြားချက်တခုတွေ့ရတာဒီကားကိုဒီဟိုမန်နျူအလ်လုပ်ပြီးတော့speed တင်ချလုပ်ရတယ်အဲ့ဒါကကျွန်တော် Felicity တွေထဲမှာကျွန်တော်တို့မန်နျူအလ်ရောမန်နျူအလ်ပေါ့နော် auto ဆိုရင်တော့ကျွန်တော်တို့ semi auto မောင်းလို့ရတယ်အဲ့ထဲမှာမှကျွန်တော်ဒီ Felicity ရဲ့မှာထူးခြားချက်ကတော့ pedal shift ပါပါတယ် ICRI နောက်မှာ pedal shift manual လို့အဲ့လိုမျိုးအားလေးတခုကတော့ဒီကားလေးရဲ့အားသာချက်တခုပါပဲဟုတ်အဲ့ကောင်တကယ်ကိုပြန်ပွဲတွေမှာထိန်လာညီတကယ်သုံးပြူလားအဲ့ pedal shift ကို pedal shift ပြတော့ကျွန်တော်တို့ဟို CRN ကနေပြီးတော့လက်ကြီးအောက်ချပြီးတော့ထိုးစရာမလိုတော့နည်းနည်းတော့မြန်ဒါပေမဲ့လည်းဒီကားမှာတော့ pedal shift ပါလို့ပုံမြန်သွားတယ်ပုံနှေးသွားတယ်လို့တော့မရှိပါဘူးခင်ဗျဒီကားရဲ့အဓိကအားနည်းချက်ပေါ့နော်အားနည်းချက်ဆိုရင်ဘာတွေမြန်အဓိကရှိနိုင်လဲဒါလေးနေပြောပြပါလူတိုင်းကတော့ကိုယ်အကျိုင်းနေကိုပေါ့နော်ဒါပေမဲ့ကျွန်တော်ကတော့ဒီ Felicity ပုံမှာဟိုပါပေါ့ကျွန်တော် NA ဖြစ်နေရတယ်ပြီးရင်အဲ့လိုမျိုး
တာဘူကားလိုမျိုး G-Force တိတိတတမရတဲ့ဟာတခုတော့ကျွန်တော်မကြိုက်ပါဘူးနောက်အာသာချက်ပေါ့ကြီးအာသာချက်ဆိုရင်ရောအဓိကဘလိုဘိုင်းနေရဒီ Fair Lady ရဲ့အဓိကအာသာချက်တွေဖြစ်လာမလဲရုပ်ထွက်လားဒါမှမဟုတ်နောက်ထပ်ဘလိုပြောစီးရတာတက်တောင့်တာရှိရလားနောက် economy ဖြစ်တာလားဘလိုလဲလဲနည်းနည်းကိုအာသာချက်တွေကျွန်တော်စိတ်ထင်တော့ Fair Lady ကတော့သူ့ရဲ့ body အချိုးဟာစဟိုပါပေါ့နော်အဲစပေါ်တီရုပ်လေးထွက်တယ်2 doors လည်းဖြစ်တယ်အဓိကအားသာချက်ရေလို့တော့မရှိပါဘူးကားတိုင်းကားတိုင်းကသူအားသာချက်လေးနဲ့သူတော့ရှိရဲဒါပေမဲ့ဒီ Fairly ဒီကတော့ဟိုကြီးလိုက်ရင်တော့ပြိုင်ကားလေး QD လေးပေါ့ဗျာအဲ့လို Fighter ရုပ်ဘက်မသွားဘူးသူ့အရင်းနဲ့သူကြီးလိုက်ရင်ဟိုချစ်စရာကောင်းတယ်အဲ့လိုမျိုးအဲ့ဘက်လေးတော့သူ့ body အချိုးလေးလှတာတော့သဘောကျပါတော့ဒီကားတော်တော်နှိမ့်ထားရနော်လဲတော့ရောသွားရင်အဆင်ပြေလားကိုမရောက်ဖူးတဲ့နေရာတနေရာကိုသွားရင်တော့ကျွန်တော်အိမ်ကတခြားကားနဲ့အရင်သွားလိုက်ပြီးတော့မှအဲလွတ်တယ်ကိုကားနဲ့လွတ်တယ်ဆိုတာအသေးစားတဲ့နေရာမျိုးမှာပဲကျွန်တော်ဒီကားကိုယူပြီးသွားပြစ်တယ်ခင်ဗျာဟုတ်တယ်ဟုတ်ဟုတ်ပုံမှန် daily driven ကိုဘယ်တွေသွားလဲပါတယ်ဘယ်စီးတယ်ဒီကတော့ကျွန်တော်ဆိုင်ဘူးဆက်ကိုသွားရယ်ညနေခင်းလောက်ဆိုင်ပိတ်ပြီးသွားရင်တော့တချို့ရက်တွေဆိုရင်တော့အင်းအားလန်ဟာ serenity မှာကျွန်တော်တို့တကယ်ချင်းနေစုပြီးတော့ထိုင်ပြတဲ့စကားပြောပြတယ်ပေါ့ဟုတ်အရင်ကြီးတော့ထူထူလူးလူးလဲသွားစရာမရှိတော့အဲဘဲမတော့မသွားပြဘူးစိုင်းရညနေကျရင်အဲ့ဒီ serenity ရယ်ပြီးရင်အိမ်ရယ်ဒီလောက်ပါပဲပေါ့ဒီအိမ်မဲ့တဲ့မှာပေါ့လေဒီ Fairly ဒီပြီးရင်တော့ season နဲ့ dream car ride မြန်ရှိလား dream car ကြီးရှိရင်အဓိကဘာကားကြီးစီးကြလဲ dream car ကတော့ကျွန်တော် Nissan 35 GTR ကတော့ကျွန်တော် dream car ပါပဲတခြားကားကြီးကောင်းတယ်ပြောပြောကျွန်တော်သူ့ရဲ့ body ချိုးစားသူ့ရဲ့ဒီပုံစံရောမောင်းရတဲ့ feeling ရောကျွန်တော်ကြိုက်ပါတယ်ဆိုတော့ညီက JDM ပြိတ္တာပေါ်တာဆိုရူကားကြီးရူကွေကပြန်ကားကြီးတိတ်မကြိုက်ဘူးဟုတ်တယ်ကိုကျွန်တော်ကတော့ JDM ပဲ JDM ပဲဒီကားကပေါ့နော်ဒီနည်းနည်းလေး model ကြီးကလည်းနည်းနည်းလေးနောက်ကျနေပြီဆိုတော့ပိုပစ္စည်းတွေရောပြည်ရဲမှာဝယ်ရပြုတာအဆင်ပြေရဲ့လားအင်ဂျင်မိုင်းတော့ exterior interior ပေါ့အဲ့ဒါလေးလည်းနည်းပြပြပါဗျာကျွန်တော်ဒီကားကိုတော့ကြီးကြီးမားမားကြီးဒီလို pass ပြပါရင်ဝယ်လဲရတာမျိုးတော့မရှိတော့အဲဝယ်ရတာရှားလားမရှားလားကျွန်တော်လည်းအရင်ကတော့မပြောတော့ဒါပေမဲ့အဲ့လိုဘောဂျွိုင်းနေပါလေဒီအောက်ပိုင်းပစ္စည်းတွေဆိုရင်တော့ကျွန်တော်ဒီလောက်ကနည်းနည်းတော့ရှားပါတယ်ဖဲလီဒီပစ္စည်းอ่ะဟုတ်โอเคပါကြီးဟုတ်ကျေးဇူးပဲအားစုံကုန်ကြီးဟုတ်ကဲ့ပါကျေးဇူးပါ